အဲ့တော့ဆရာတို့အနေနဲ့ LED တွေထွန်းပြခဲ့ပြီးပါပြီ DC motor တွေ servo motor တွေထွန်းပြခဲ့ပြီးပါပြီ serial ကနေပြီးတော့ data အထုတ်သွင်းပြုလုပ်ပြီးပါပြီအခုတစ်ခေါက်မှာဆရာတို့ဒီကွန်ပျူတာရဲ့ဒီအဓိက function တွေပြန်စဉ်းစားကြည့်မယ်ဆိုရင် input output process storage ၄မျိုးရှိတဲ့ထဲမှာ input ဖတ်တဲ့အပိုင်းတွေကဆရာတို့ serial read နဲ့ serial read string တော့သင်ပြီးပါပြီ serial ကနေလာတဲ့ input တွေကိုဆရာတို့ဖတ်လို့ရတယ်အဲ့တော့ဒီ USB serial port ဒါမှမဟုတ်လို့ရှိရင် pin 0နဲ့1 TH နဲ့ RX ကနေပြီးတော့ data တွေဖတ်တာကိုတော့ဆရာတို့သိပါပြီ pin တွေကနေပြီးတော့ဒီ pin တွေမှာဘာဖြစ်နေလဲဆိုတာကိုလှမ်းဖတ်တဲ့နည်းကိုဆရာတို့အခုသင်ကြားပေးမယ်အခုဆရာဒီ pin နံပါတ်2မှာဆရာတို့ဒီကောင်ကို5ဖို့နဲ့ဆက်လိုက်အဲ့လိုဆက်လိုက်တဲ့အချိန်မှာဒီ pin နံပါတ်2တဲ့ကို5ဖို့ဝင်သွားလိမ့်မယ်အဲ့တော့ဘာမှမကြေညာလို့ရှိရင်ဒီ pin နံပါတ်2က input လို့အလိုလျောက်သိတယ်ဒါပေမဲ့ဆရာတို့က systematic ကြောင့် pin mode မှာ pin နံပါတ်2ကို input အနေနဲ့ကြေညာပေးလိုက်ပါအဲ့တော့ input ဖတ်မှာဖြစ်တဲ့အတွက်ကြောင့်ဆရာတို့ကသူ့ကို read လုပ်ရမှာဖြစ်တယ် serial မှာတော့ serial.read serial.read string ဆိုတဲ့ function တွေကိုသုံးခဲ့ကြတယ်အဲ့တော့ programming ရေးတဲ့လူတွေက user တွေမှတ်ရလွယ်အောင်သဘောပေါက်လွယ်အောင်အဓိပ္ပာယ်ရှိတဲ့အင်္ဂလိပ်စကားလုံးတွေကိုသုံးခဲ့တာဖြစ်တယ်အခုဒီမှာဆိုလို့ရှိရင်ဆရာတို့ကဘာကိုသုံးမလဲဆိုတော့ digital read ကိုသုံးမယ်ဘာဖြစ်လို့ digital read ကိုသုံးတာလဲဆိုတော့ on လား off လားဆိုတဲ့ဒီ0လား1လားဒါမှမဟုတ် high voltage လား0 voltage လားဆိုတာကိုဖတ်မှာဖြစ်တဲ့အတွက်ကြောင့်ဒီကောင်ဒီ state 2မျိုးတည်းရှိလို့ digital ဖြစ်တယ်ဖတ်မှာဆိုတော့ read အဲ့တော့ဖတ်မဲ့ pin number လေးကိုရေးပေးလိုက်တာနဲ့ဆရာတို့ကအဲ့ဒီတန်ဖိုးကိုဖတ်လိုက်လိမ့်မယ်ဒီ pin 2မှာရှိတဲ့ဒီ voltage တန်ဖိုးကိုဖတ်လိုက်လိမ့်မယ်အဲ့တော့ဖတ်လိုက်ရင်ဘာရလာမလဲဆိုတော့ high နဲ့ low နဲ့ရလာလိမ့်မယ်0နဲ့1နဲ့ရလာလိမ့်မယ်ရလာတဲ့တန်ဖိုးကိုဆရာတို့ integer တစ်လုံးထဲကိုထည့်လိုက်မယ်ထည့်တာတော့ assignment operator နဲ့ထည့်လိုက်တာအဲ့တော့ integer input ဆိုတာက input ဆိုတဲ့ integer variable အလွတ်တစ်ခုကိုကြီးညာလိုက်တာအဲ့ဒီအလွတ်ထဲကိုဆရာတို့ကတစ်ခါလေးဖတ်ပြီးတော့ထည့်လိုက်တာရလာတဲ့ value ကိုဆရာတို့က serial ကနေပြီးတော့ print ထုတ်မယ်ဒါဆိုလို့ရှိရင် serial ကိုဒီမှာ declare လုပ်ရအောင်အဲ့တော့ initialize လုပ်မယ်ဥတော့600အဲ့တော့ဆရာတို့ဒီမှာ loop ထဲကနေပြီးတော့အဖြေမထုတ်သေးခြင်းလို့ရှိရင်setup ထဲကနေပဲတစ်ခါတည်းဖတ်ပြီးတော့အဖြေထုတ်လိုက်လို့ရတယ်တစ်ခေါက်ပဲအလုပ်လုပ်ခြင်းနဲ့ဆိုရင်ဟိုလောတဲ့ brand ကြည့်အောင်ဆရာတို့အခုထည့်ထားတာဒီ5ဖို့ဖြစ်တယ်sorry ဒီမှာဆရာတို့ print ထုတ်တဲ့ statement မရေးရသေးဘူးအဲ့တော့ input ကိုဆရာတို့ serial.print နဲ့ print ထုတ်ပေးလိုက်မယ်အဲ့တော့1ရတယ်အဲ့တော့5ဖို့နဲ့ချိန်တဲ့အချိန်မှာ1ရတယ်ဒါကြောင့်မလို့ကွန်ပျူတာက1ဆိုတာကသူက5ဖို့ high volt တွေကိုကိုစားပြုတာဖြစ်တယ်အခုဆရာတို့ ground နဲ့ပြောင်းချိန်လိုက်မယ်ဒီကုတ်ကိုပဲ digital read နဲ့ဖတ်တဲ့အချိန်မှာဒီ pin ကဘာလဲဆိုတာကိုကြည့်ရအောင်အဲ့တော့ meter နဲ့တိုင်းရင်5 volt လို့သိတဲ့ဟာကိုဆရာတို့က1လို့ပြတယ်မီတာနဲ့တိုင်းရင်0 voltage ဆိုရင်0လို့ပြတယ်ဒါကြောင့်မလို့ဆရာတို့ဒီ pin တွေကနေပြီးတော့တန်ဖိုး value တွေဖတ်ချင်တဲ့အချိန်ကြရင်ဆရာတို့က digital read ကိုသုံးပြီးတော့ဖတ်ရတယ်ဆိုတာသိသွားပြီအဲ့တော့ဒီ pin ကိုဘာနဲ့ချိတ်ဒီ pin မှာ0 volt ပေါ်လား5 volt ပေါ်လားဆိုတော့ဆရာတို့တိုင်းလို့ရပြီဒါကနမူနာအနေနဲ့ဆရာတို့ကဒီက power နဲ့ ground ကိုချိတ်လိုက်တာဖြစ်တယ်တခြား system တခုကလာပြီးတော့ချိတ်တာလည်းဖြစ်နိုင်တယ်ဒါလေးတွေကိုဆရာတို့အမျိုးစုံစမ်းကြည့်အောင်အခုလောလောဆယ်တော့ဆရာတို့အပြင်က power supply တစ်ခုကဒီ voltage ကိုဆရာတို့ဖက်ကြည့်အောင်ဘာတွေပြလဲဆိုတော့သိချင်လို့အဲ့တော့ဒီမှာဆရာတို့ဒီဆက်ထားတဲ့ကောင်ကိုဖြတ်လိုက်မယ် external power supply သုံးမယ်ဘာတွေဖြစ်သလဲဆိုတော့တိုင်းကြည့်အောင်
အခုဒီမှာဆိုလို့ရှိရင်ဆရာတို့ external power supply တခုကိုဆရာတို့သုံးလိုက်တယ်အဲ့ဒီ power supply ကထွက်တဲ့5 volt sorry အေးပေါ့အလောဆယ်တော့5 volt ထွက်မှာပေါ့လေနောက်ဒီ voltage ကိုဆရာတို့ပြောင်းပြီးကစားကြည့်မယ်အဲ့ဒီ voltage ကိုဆရာတို့ pin number 2ထဲကိုထည့်ကြည့်မယ်အဲ့တော့ကုတ်ကပြင်ရေးကြမလို့ပင်2ကိုဖတ်ထားတာဖြစ်တဲ့အတွက်ကြောင့်ဒီကုတ်ပဲအဲ့တော့ power pin ဆိုတော့အနီထားလိုက်ဒါပေမဲ့တခုတော့ရှိရယ် power တခုတည်းချိန်လို့မရဘူး external power supply ဘယ်တစ်ခုရှိအဲ့ဒီ power supply နေရဲ့ ground နဲ့ Arduino ရဲ့ ground နဲ့ဆက်ပေးရမယ်ဒါကြောင့်မလို့ Arduino ရဲ့ ground ကိုဆရာတို့ကအဲ့ဒီ power supply ရဲ့ ground နဲ့တွားပြီးတော့ဆက်မယ် ground ဆိုတော့အနက်ရောင်ကိုသုံးမယ်အခုဆရာတို့ဒီကောက်ကိုကုတ်တီထဲမှာဆရာတို့ကဘာလုပ်မလဲဆိုတော့ဒီ voltage တွေကိုဆရာတို့က looping နဲ့ရေးမယ်အဲ့တော့ serial.read လုပ်တဲ့ကောင်ကို loop ထဲမှာသွားရေးမယ် print ထုတ်တာကိုလည်း loop ထဲမှာသွားရေးမယ်ပြီးရင်2 seconds စောင့်ဒီလေး2000အခုချိန်မှာဆရာတို့ဒီမှာပေါ်တဲ့ဒီ voltage ပုံမူတည်ပြီးတော့သူဖတ်လို့ရတဲ့ value ကိုပြနေလေအဲ့တော့ဘယ် value တွေမှာ0ပြလဲဘယ် value တွေမှာ1ပြလဲ5 volt ကို1ပြနေတယ်5 volt ကိုဆရာတို့တိုးပေးကြည့်မယ်5 volt တဲ့များပြီးပေးကြည့်မယ်ဘာဖြစ်မလဲ6 volt 1ပဲ8 volt 1ပဲတကယ်တော့ဒါဆို Arduino တောင်ကြွသွားနိုင်တယ်ဒီကောင်က5 volt နဲ့အလုပ်လုပ်တဲ့ကောင်ဆိုတော့အဲ့တော့ voltage ကို short ကြည့်အောင်2 volt 2 volt ဆိုရင်0ဖြစ်သွားပြီဒီနားလေးကနည်းနည်းအရေးကြီးသွားပြီအသေးစိတ်ကစားကြည့်အောင်2.6 1 2.6 ဆို1ဖြစ်တယ်2.4 1 1.8 0 2 0 2.3 1အဲ့တော့2ကျော်လို့ရှိရင်1လို့ယူဆတယ်2တဲ့ပူပြီးတော့ငယ်နေတယ်ဆိုလို့ရှိရင်2 volt တဲ့ငယ်တဲ့ဒီ volt တွေသွင်းပြလိုက်လို့ရှိရင်0ဆိုပြီးတော့ဆရာတို့သိရတယ်အဲ့တော့ဆရာတို့ဒီမှာကြည့်အောင်ဆရာတို့ transistor to transistor logic level အဲ့ဒါကိုဆရာတို့ TTL လို့ခေါ်တယ်အဲ့ဒီဆရာတို့အခုဒီ Arduino မှာပေါ့လေဆရာတို့ TTL ကိုသုံးထားတယ် TTL မှာဆရာတို့ input voltage level က0နဲ့ဆရာတို့ 0.8 volt ကြားရဲဆိုရင်0လို့ယူဆတယ်ဆိုကျွန်တော် 0.8 volt တဲ့ငယ်နေတဲ့ကောင်ကို0လို့ယူဆတယ်2 volt တဲ့ကြီးတဲ့ကောင်2 volt ကနေဒီ5 volt ကြာကို1လို့ယူဆတယ်ဒါ high ပေါ့ဒါ low ပေါ့အဲ့တော့ဒါ input ပေါ့နော် bevel channel input output ထုတ်တဲ့ချိန်ကျတော့ 2.7 volt တဲ့အထက်ကို1 0.4 တဲ့ငယ်တဲ့ volt ကို0လို့ယူဆတယ်ဒါကြောင့်မလို့0နဲ့1ကိုဆရာတို့ဒီမှာစမ်းကြည့်တယ်ဆရာတို့ဒီ Arduino မှာစမ်းကြည့်တာကတော့2 volt တဲ့ input မှာ2 volt တဲ့ငယ်သွားပြီဆိုတာ ਨੇ ဒီကောင်က0ဖြစ်သွားတာကိုတွေ့ရတယ်2 volt အပါဝင်2 volt တဲ့ငယ်တဲ့ကောင်က0ဖြစ်နေဟောဒါဆရာတို့ကိုယ်တိုင် experiment လုပ်ပြီးတော့တွေ့လာတဲ့အချက်တွေပဲဒါကြောင့်မလို့5 volt ဆိုပေမဲ့ဒီ1ဆိုပေမဲ့5 volt ဖြစ်စရာမလိုဘူး3 volt ဖြစ်နေရင်လည်း1ဖြစ်နေမှာပဲ5 volt တဲ့များနေရင်လည်း1ဖြစ်နေမှာပဲ2 volt တဲ့ငယ်သွားရင်တော့0 volt ဖြစ်စရာမလိုဘူး0ဖြစ်သွားမှာပဲဒါသည်ဆရာတို့ဒီမှာ digital input ဖြစ်သွားတဲ့အကြောင်းလေးကိုရှင်းပြတာဖြစ်ပါတယ်အဲ့တော့ဒါသည် lesson 21 digitalRead ဖြစ်ပါတယ်အဲ့တော့ဒီ digitalRead ကိုသုံးပြီးတော့ဘယ်လိုမျိုးတကယ်လက်တွေ့မှာ input ဖတ်ဖို့အတွက်အသုံးချလဲဆိုတဲ့သင်ခန်းစာကိုရှေ့သင်ခန်းစာတွေမှာဆက်ပြီးတော့သင်ကြားပေးမှာဖြစ်ပါတယ်အခုတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်